လီဗိုလင်ဖိုကအသေးပုံမှန်လှုပ်လှုပ်စီအားဖြစ်ပြီးပါတယ်။သင်အသေးကိုလီဗိုလင်ဖိုနဲ့တွေ့နေတယ်။ဒါမှဘဝကိုကြမ်းကြမ်းမှန်မှန်နဲ့ဆက်သွားနိုင်တယ်။ Mega We Care ဩစတြေးလျနိုင်ငံတောင်ပိုင်းကအသက်100နှစ်အရွယ်အဖွားဦးတူဟာအာယုံကျော်ယောဂဓာတ်ပြက်ရေးအတွက်အသိပညာပေးလုံ့စော်ရေးအတွက်ကောင်းကင်ကနေလေထီးနဲ့ခုံချမှုကိုကမ္ဘာစံချိန်ချိုးအောင်လှုပ်ဆောင်နိုင်ခဲ့ပါတယ်။အဖွားဦးအီရီနီအိုရှီယာဟာလန်ဟော်နီချောင်းဆိုတဲ့မြို့ငယ်လေးမှာလေထီးခုံခဲ့တဲ့ကမ္ဘာအသက်အကြီးဆုံးအမျိုးသမီးတဦးဖြစ်လာခဲ့ပါတယ်မိသားစုဝင်တွေနဲ့မိဆွေတွေကတော့အဖွားကိုလေထီးနဲ့အမြင့်ကနေခုံပြီးအာယုံကျော်ယောဂဆံရအသင်းအတွက်ရန်ပုံငွေရရှိဖို့နဲ့အသိပညာပေးလုံဆော့ဖို့အတွက်လှုပ်ဆောင်မှုကိုအားပေးထောက်ခံပြီးဝိုင်းရံခဲ့ပါတယ်ဖောက်အိုရှီယာဟာ2019ခုနှစ်တုန်းကလည်းအသက်အကြီးဆုံးအမျိုးသမီးကောင်းကင်လေဟုန်စီခုံချသူအဖြစ်စံချိန်တင်ခဲ့သူလည်းဖြစ်ပြီး2016မှာပထမဆုံးလုပ်ခဲ့တာမို့အခုချိန်ဟာတတိယမြောက်အားထုတ်မှုဖြစ်ခဲ့ပါတယ်